ရားရှင်ဘုရားရှင်ကြီးတို့ရဲ့သီလတော်တမာတိကိုပြင်ရတော်ဝိမုတ်တိကိုဝိမုတ်တိဉာဏသဒ္ဒနာကိုသတ္တိကြလာကိုဘုရားရှင်ဘုရားရှင်တို့ဘောဘောရောင်းပြန်စုံစုံမောင်းလေးဒီတရားဒေသနာတော်အာလုံးတို့ရဲ့အစာရည်ကောင်းခြင်းကိုအလေဤကောင်းခြင်းကိုအဆုံးဤကောင်းခြင်းကိုဘုရားမြတ်စွာရဲ့သာသာကျင့်စဉ်ပရိယပရိပကန္တလုံးလဝိပဿနာပြုရလုံငန်းတဘုလိုဖြင့်ကြည်ကြံကြိုးစားပွားများအားထုတ်တော်မူကြတဲ့အရိယသမုတ်တေကခုရှိတဲ့သာသာပါရှင်တို့မြတ်တို့ရဲ့သင်္ကတော်သမာဓိကုန်ပညာကုန်ပရိယတိကုန်ပရိပတ်တိကုန်ဤကဲ့သို့မြတ်တရားတဏှာယတံသုံးပါးတို့ရဲ့ဂုဏ်တော်ကျေးဇူးတော်တွေကိုအာယုံပြုလို့ယောတိမြတ်တို့လက်ဆောင်မွေးရရှိကုန်ပူဇော်ပုံများမှာလည်းI need that.
Gracias.
လို့ပြောရင်ကိုကျင်တရားလို့လည်းပြောလို့ရတယ်စီကံလို့လည်းပြောလို့ရတယ်ဘာစီကံဆိုတာလူတွေဘုဘဝမှာလူလောကမှာအမတန်မှဟောတဲ့ရည်ကြီးတယ်နော်စီကံမရှိလူမှာဘယံမှာနိုင်တော့အကြီးဒါကြောင့်လို့ဘုရားတော်လည်းဒီမာရီမြတ်တို့လောကောင်းများလူလောကစီကံမရှိလို့ဖြစ်ပါမလားစီကံရှိအောင်ဒီလားဆောင်လို့လို့ပဲဟုတ်လားနောက်တော့ဝိပဿနာဘာဝနာကုသိုလ်လေးပြောကြည့်ပါကုသိုလ်လေးဝိပဿနာဘာဝနာကုသိုလ်ဒါတော့မဉ္ဇဉ်ဘုံဉာဏ်အတွက်ကိုမကျင့်လို့ဘုံဖြစ်တဲ့တရားလို့လည်းပြောလို့ရတယ်ဘာကြောင့်မကျင့်လို့ဘုံဖြစ်တာလဲလို့ဆိုရင်ဒီကနေ့နိဗ္ဗာန်ကိုမျက်မှောက်ပြုပြီးတော့နိဗ္ဗာန်မှာကိုယ်လုံးစံဝင်တော်မူကြတဲ့ဘုရားသခင်ရဲ့အရိယတော်ကောင်းတွေကဝိပဿနာဘာဝနာပါမတာလေနိဗ္ဗာန်ကိုရောက်တယ်ဝိပဿနာမပါဘဲနဲ့ရောက်သွားတဲ့ပုဂ္ဂိုလ်လောကမှာရှိရတာဒါကြောင့်လို့ဣဒံဝေပုံဉ္စနိဗ္ဗာန်သာပစ္စယောဟောတုဣဒံဝေပုံဉ္စတပိယောတုဣမေယံကိုပြုစောအတောရတဲ့ဒီကုသိုလ်တွေဣကုသိုလ်တွေလို့ပြောရင်ဤဝေဒကပါမျာကေတပြဝိပဿနာဘာဝနာကိုပါလို့ရပဲတတိယရပဲဣဒံဝေပုံဉ္စတပိယောတုမြေဇောအာရုံနေတဲ့ဒီကုသိုလ်တွေအဘုပါဒာကြောင့်နိဗ္ဗာန်နိဗ္ဗာန်တဒုက္ခအာလုံးလို့ရင်ပြီးရကိုယ်ရချုပ်ရမြင်ရဖြစ်တယ်ဒုက္ခဆိုဘာတကုံးမှမရှိတော့နိဗ္ဗာန်မှာဒုက္ခဆိုတော့သောတစေပြန်ရှိသေးလားမရှိတော့ဘူးအိမ်မှာအမတန်အေးချမ်းတယ်လို့ပြောလို့တော့ဘောင်းကြီးများလည်းညံ့တော်မူလေ။နိဗ္ဗာန်တဒုက္ခအာလုံးလို့ရဲ့ကင်းရကိုရချောင်းရမြင်ရဖြစ်တဲ့မြင်လိုက်ကြရဲ့မြေဇယောအထောက်အပံ့ဖြစ်ပါစေလားဘုရား။ဆိုတော့နိဗ္ဗာန်ကိုရည်တမ်းလို့နိဗ္ဗာန်ကိုအာယုံပြုလို့ပြုလို့နေကြတဲ့ပုဂ္ဂိုလ်ရှင်တွေကုသိုလ်ကံရဲ့အကျိုးဟာဘာပဲကိုနိဗ္ဗာန်အကျိုးပေးကိုအာလုံးရောဘာအကျိုးပေးကိုနိဗ္ဗာန်ကိုအကျိုးပေးဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ကောင်းဖို့ကိုမှတ်ထားရမယ်။ဒါမှဒုက္ခအာလုံးကဘာဖြစ်မှလဲလွတ်မှာလို့ဒီလိုရှိဦးသွားမှာ။ဒီနေ့ဥဒေတော်ကိသားစုတွေကိုဦးစင်ကကောင်းစင်လေးတစ်ခုတက်ပြီးတော့ဟောပြောပေးမယ်။အဲ့ဒီကောင်းစင်ကဘာလဲလို့ဝေးရင်ဘဝမှာမိတ်ဆွေဘယ်နှယောက်ရှိဖို့လိုလဲရှိရမလဲပေါ့နော်။ဘာလဲလဲဘဝမှာမိတ်ဆွေဘယ်နှယောက်ရှိရမလဲပြန်ပြောကြည့်ဘဝမှာမိတ်ဆွေဘယ်နှယောက်ရှိရမလဲဒီကောင်းစင်နဲ့ဒီနေ့ပြောမယ်ဟုတ်လားပြန်ပြောကြည့်ပါဦးဘဝမှာမိတ်ဆွေဘယ်နှယောက်ရှိရမလဲမိတ်ဆွေဆိုတာသူတို့လည်းလိုက်လို့မရှိတော့ဘာကြီးမှာအရေးကြီးတာမကြီးဘူးလားရှိတာရှိတာစီမောင်းရင်လည်းဘယ်မှာလဲမိတ်ဆွေမရှိရင်ဘုရားဘုရားလူမေရပေါ်နေလို့လာတဲ့တော့ပြတာဘာသာရေးကဏ္ဍဘာသာရေးနဲ့ပြန်ပါတော့မိတ်ဆွေမရှိလို့ဘုရားပါအဲရမလို့လူတိုင်းလူတိုင်းကမိတ်ဆွေရေးကြည့်ရဲ့ဆောင်တဲ့ကတော့လေစိတ်သားစိတ်သမီးတို့လေမိတ်ဆွေကောင်းပါကိစ္စအားလုံးကိုပြီးတယ်ဟုတ်လားမိတ်ဆွေကောင်းပါကိစ္စအားလုံးကိုလည်းပြီးစီအဲရမလို့မိတ်ဆွေကောင်းဖို့ဥစ္စာတွေရှာရရသော်ဘုရားလည်းမိတ်ဆွေကောင်းပြီးများစီရှာလေရသော်ဘုရားကိုအမိတည်းပြုတ်ပြီးတော့တော်တော်ကောင်းကြီးလည်းမိတ်ဆွေကောင်းကိုရှာခဲ့တာမရှာခဲ့ဘူးလားရှာခဲ့ဒီကနေ့ဦးဇင်းတို့လည်းအဲ့ဒီပါများကုသိုလ်ကောင်းမှုတွေပြုလို့အားထုတ်ပြီးတော့ဘုရားကြောင့်သွားတရားလေးတာအရန်တကာလေးဘုန်းကွယ်လူကြီးသူမကြီးစီးကပ်ဒီလိုနေနေတာဟာဘာလို့ရှာနေတာလဲမိတ်ဆွေကောင်းကိုရှာနေတာဒီမိတ်ဆွေကောင်းနဲ့ပတ်သက်ပြီးတော့ဦးဇင်းပြောချင်တာကရသော်ဘုရားလည်းမိဘဝတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်နော်ဓမ္မိလဒောဝရိကလို့ခေါ်တဲ့တခါကြီးတရားအဲ့ဒီတရားကြီးကပဲတည်းနှစ်ပေါင်း50နှစ်ပေါင်းလောက်အလုပ်ပြန်ကြောင့်နှစ်ပေါင်းလောက်လဲနှစ်ပေါင်း50တိတိတဏ္ဍာရေဘဝနဲ့နော်ငါးသက်ပြီးတော့နေထိုင်စားတော့ပါမနမောလေးမိဟိဆိုတာလည်းသူ့ဘလောက်ကပါ
တော့တော့ဝမ်းသာတဲ့သူမိသားစုရဲ့အတွက်လည်းပဲဒီငါ့ကိုတတ်ပြီးတော့လည်းဒီကငါ့ရင်းမဲ့သူစားတယ်တခြားရင်းတွေမစားဘူးဘောပေါလားဆိုတော့ဒီနေ့တော့နှစ်ပေါင်းဘလောက်ပူတတ်ခဲ့တာလဲ50အလောရနှစ်ပေါင်းဘလောက်လဲ50ဆိုတော့နှစ်ပေါင်း50လုံးလုံးသူရမားရဲ့အတ္တပါဠိရဲ့ပါဠိတန်လို့ခေါ်တဲ့အဘုဒ္ဓဘုဇ္ဇာရဲ့ကိုသူတောက်ဆောင်ကြည့်လို့လားဒီတန်ပြိကတော့
လိုက်လိုက်လိုက်တာနောက်တစ်ခါတမားတော်ကြောင့်လာဆေးအောင်အထုလို့ကြီးတွေကဆေးအောင်ဆေးရန်တော့ပြလိုက်အမရေအကိုရေအဖိုးရေအဖေရေခမည်းရဲ့ရောဂါကတော့နောက်ဆယ်ရက်ပဲနေရာတော့လေအနေရက်ပဲနေရာတော့ဆယ်ရက်ပဲဒါကြောင့်မလို့အဲ့ဒီဆယ်ရက်ကိုနေရာနဲ့ဆယ်ရက်လေးမှာချင်းချင်းမှာချင်းချင်းလာလာနဲ့ဒီစီးနေနိုင်အောင်ဒီစီးလေးတွေတော့ဒါကြောင့်ဒီစီးမြဆွမ်းရတယ်လေဆယ်ရက်နဲ့ကြုံရင်ကြုံသွားနိုင်တယ်တလားလည်းဖြစ်ဖြစ်သွားနိုင်တယ်လို့ဆရာတော်အထုပ်ကိုပါရဂိုကြီးတွေကပြောလိုက်ထိတ်လန့်မှုတွေဖြစ်သွားတာမျိုးဖြစ်ပါဗျာမကြောက်လို့ကျေကျေမျိုးပါဗျာမကြောက်လို့ဒီထဲတရားမှမကြောက်တဲ့ပုဂ္ဂိုလ်ပါမပေါ့လူလိုက်တရားမကြောက်ဘူးဘုံရောမကြောက်ဘူးလားကြောက်လာတယ်ဟုတ်လားဆိုတော့ဆေးရောင်ကကိုကဆေးရောင်ကိုကျမ်းမာရေးမကောင်းလို့တော့ပြတယ်ဆေးရောင်ကအမရေးအကိုရေးဥရေးတော်ရေးရောမလာတော့ချင်းနေမကောင်းဘူးနောက်နေရတာဆေးရဲပေါ့ဆိုတော့အဲ့ဒီဆေးရဲအတွင်းမှာဘုရားတို့လည်းနိုင်ပါတယ်ဒီယောဂကိုနိုင်ခြင်းကိုစေးတွေဆရာတော်တွေထပ်ပြီးတော့အန်ဂျူမန်တဲ့အသေးအတန်ရှာမှာမရှာဘူးလားရှာတယ်ဆရာတော်ရဲ့စကားကိုလိုက်ခါလာမလိုက်ခါလာဆိုတော့ဗေဒင်ဆရာကတော့တက်လာနော်ဗေဒင်ဆရာကဘာလဲခန္ဓာလားလဲတော့တက်လာဆရာတော်ကစေရဲ့ဆရာတော်ကဘယ်နေရဲ့စေရဲ့ပါယေရှုဘုရားကပြောတယ်ကိုင်းတော်လက်မဆန့်ပြီးစန့်တော်လက်ဆရာတော်ကအထက်ပြောတယ်နောက်ဆယ်ရက်မသေးချာဒီပြောတာကမြတ်စွာဘုရားကပြောတယ်ဝိသောလမဆန့်ပြီးဆန့်တော်လမသွေးပြီးမျက်စိတမိတ်လျှက်ရပြည့်အတွင်းမှာပဲဘာဖြစ်သွားနိုင်လဲဒီသွားနိုင်တယ်ကြည်ကြည်ပြောကြည့်ပါဘာဖြစ်သွားနိုင်လဲမြတ်စွာဘုရားကဒါပေမဲ့ဘေးရင်ဆရာရဲ့ဇာတ်တော်ကိုလိုက်ညာကြမယ်ပဲဆရာဝန်ရဲ့ဇာတ်တော်ကိုနားထောင်ကြမယ်ပဲမြတ်စွာဘုရားရဲ့ဇာတ်တော်ကိုနားထောင်တဲ့လူနဲ့နားမထောင်တဲ့ပုဂ္ဂိုလ်ကဘယ်သူမှမရဘူးအဲ့ဒါမှတို့ပါတာတော့ပါဘူးမြတ်စွာဘုရားကိုဘာဖြစ်เสียတော့အာနာဆရာကောင်းလိုက်တာဟုတ်လားဘုရားကနေပေါင်း3000လောက်ကလေးကလုံးခဲ့တဲ့1600ကျော်နေပေါင်း3000လောက်ကလေးကဒီဇာတ်တော်ပြောလိုက်တာဘေးရင်ဒီမြင်ညာပြောင်းညာမြင်ဒီပြောင်းတော့ပေါ့ပြန်တာဒါကြောင့်လို့ပြဿနာတွေလည်းပါနေတာရသော်ပြောင်းလို့ဗတိစရာကောင်းတယ်ဗတိစရာကောင်းတယ်အာနာစရာကောင်းတယ်နောက်ဒီစကားလေးကိုကိုတိကဥစေရအင်တာနက်စာမျက်နှာပေါ်မှာဖတ်လိုက်တော့ဩတဲဟုတ်ပါလားအဲ့ဒီမှာငါလည်းပါနေပါလားကိုယ့်ဘုံမနဲ့ပြန်တော့မနဲ့ပြန်တော့မနဲ့ပြန်တော့နောက်လာတော့နောက်လာတော့ဘာလို့လဲလာနေအစီရင်လေးကခြားနေတာတေဖို့စဉ်းစားဘူးလားတေနဲ့ကတေသွားတာလေဟုတ်တယ်နော်နာမေတ္တာနာသွားတာအိမ်ဟာလေးကဘုံဘုံကလဲသွားတာယောဂနဲ့ယောဂမထမ်းနိုင်လို့အချိန်နေတာရောက်သွားတာငါယောဂမဖြစ်လို့မထမ်းနိုင်နေရင်ဆိုတဲ့အတွေ့အမျိုးကိုတွေးလိုက်ဘူးလားတွေးလိုက်ဘူးငါတေသွားသေးရင်ဘောဆိုတဲ့အတွေ့အမျိုးကိုအတွေ့ဘူးဘောဟုတ်တယ်နော်အလေးအားဥစဉ်မဲ့ရောယူဝင်နေအားလုံးသိနေဆိုတော့အဲ့ဒါလေးပါလေပြန်တော့တာမေးပြီးမှစကားပြောတယ်စကားပြောတော့ဥစဉ်တော့ဓမ္မမင်းစီတာသနာဆိုတဲ့မျိုးတော်လေးကသူ့ကိုမာနေတယ်ဥစဉ်မနေရမှာတိရတယ်လက်စုပ်လေးတွေကဝိနည်းလက်ဆောင်ပေးတယ်လေကပြောတော့ဝန္တာဝန္တာတော့ဥစဉ်မဲ့ရောပြောတော့လေဆိုတော့ဥစဉ်ဖေကိုအမေကမှားဥစဉ်အမေကမှားခဏခဏမှားတယ်။ဘာမှားလာလဲလို့ဝေးကြည့်တော့ငါတည်ရင်နဲ့ငါရှိတဲ့ဟိုမများသောပစ္စည်းလေးတွေကိုနဲ့သမီးတွေမပေးခဲ့နဲ့ငါသားကိုအကုန်ဝေးလိုက်လို့ပြောတယ်။ဟုတ်လား။သမီးတွေကိုမပေးခဲ့နဲ့ငါသားခွန်ကြီးကိုပါတယ်အကုန်ဝေးလိုက်လို့ခဏခဏမှားတယ်။ဆိုတော့ဥစဉ်ကကလေးတွေကလည်းစဉ်းစားတယ်။ဆိုတော့သူစဉ်း
ုတော့ငါသေးသွားရင်ကြံနေတဲ့မဖြစ်စရာပစ္စည်းကိုမလုံလောက်ပါဆိုတဲ့စိတ်ကရှေ့ကိုအရင်ကြိုပြီးတော့နေရာဦးနေလားမဦးနေဘူးလားအဲ့ဒီမှာရှေ့ကလည်းဦးဦးကြီးလို့ဒီလိုမှကြီးလို့ဟုတ်လားလည်းဦးဦးကြီးရဲ့တာလည်းဦးထမ်းကြီးဦးလားအောင်လို့ဟုတ်လားအဲ့ဒီမှာပါနေတာဆိုတော့ဒါကဥစ္စာတွေတာမန်တွေးရင်တော့တာမန်နဲ့ချက်ပါလေဘဝကအမြတ်တရားအရေးကြီးနေတော့အရေးကြီးတာမရှိဘူးလားအရေးကြီးတယ်တကယ်တွေးကြည့်လူတိုင်းပါဖြစ်မှာမဟုတ်လို့လေသိမှမဟုတ်လို့လေငါသိရင်ဒီပစ္စည်းတွေကိုဘယ်လိုလုပ်ရမယ်လို့စဉ်းစားတဲ့သူနဲ့ငါသိရင်ဘယ်လိုစိတ်ကင်းနဲ့တည်မယ်ဆိုတဲ့စဉ်းစားတဲ့သူ၁၀ယောက်တစ်ယောက်ရှိနိုင်ပါလားရှိရင်လည်းတကယ်ကိုတော့တကယ်သူတော်ပါမယ်တကယ်ပါလေဖြစ်ချင်အောင်ဖြစ်ချင်ဘူးလားတနေ့တစ်ခါတော့လည်းမင်းဆင်းလာလို့လို့လေနော်သူတို့လည်းမင်းမြန်ဒီကြောင်းလိုက်ခဲမှာအာနာမှာလူနန်းသာတယ်မနေပါဘူးဒါနာဒီကြောင်းမှာလည်းလူတွေမျက်စောတန်းသာနာမှာတခြားနေရာတွေမှာလည်းလူများအဲ့ဒီကုသိုလ်တွေဘယ်တော့မှမမေ့ပါနဲ့ဘုဒ္ဓခါဥပုပ္ပကကဦးဇင်းပြောခဲ့ပါလေနော်ကုသိုလ်တွေမှာမမေ့ဘူးဘာမှဖြစ်ဖို့မမေ့ချင်ဘူးဘောပေါ်တယ်နော်အခုကြည့်လိုက်ဓမ္မိနရောဝါရိကတရားကြီးတသက်လုံးနဲ့ပေါင်း50ဘာလို့တော့မရှိခဲ့ဘူးဘုဘကြောင့်မရောက်ခဲ့ဘူးဒါနာမရှိခဲ့ဘူးဝိပဿနာတရားမလာခဲ့ဘူးအာမရောက်ခဲ့ဘူးနှစ်ပေါင်း50အာဟုတုတွေနဲ့တောက်လျှောက်ဘဝကိုရင်းနှီးလာအခုအိဟာလည်းမဖြစ်ပါဘူးဘုံဘုံလေးကအဲ့ဒီမှာသုလမေနာပါရိကတိနာမထေရကြည့်လိုက်တယ်ဩဒီကိန်းလို့လာရင်ပူဇူနေရတယ်အာဟုတုနဲ့တေးတယ်ဒီရတာပေါ့ရေကြီးလဝါနဲ့ပုံလွဲပြီးလွဲသွားတယ်ဒီစကားအလိုရင်အကုသိုလ်နဲ့တည်ရရောက်တရားမလဲအောက်ရောက်တယ်ဒါကမညာအပေါ်ရောက်ချင်တာအောက်ရောက်ချင်တာအပေါ်ရောက်ချင်ရင်ကုသိုလ်နဲ့တည်ဖို့လိုတယ်ဘာနဲ့တည်ဖို့လိုလဲကုသိုလ်နဲ့တည်ချင်ရင်အင်္ဂါ၄ရက်ရှိရမယ်နံပါတ်၁ကုသိုလ်ပြုနံပါတ်၂ပြုပြီးကကုသိုလ်တည်တော့မှမမေ့နဲ့အဲ့ဒါဆိုရင်ဘာနဲ့တည်ရလဲကုသိုလ်နဲ့တည်နံပါတ်၁ကုသိုလ်ပြုနံပါတ်၂ပြုပြီးသားကုသိုလ်ကိုပဲတော့ကမှာမမေ့နဲ့ဘယ်နဲ့တည်ရလဲခဏခဏလှုပ်လှုပ်ရေးလှုပ်လှုပ်ရက်တော်လှုပ်လှုပ်ဘာလှုပ်လှုပ်လူတများဒါနဆောင်းရက်တများတေကပေါင်းများကတများဝိပဿနာဘာဝနာတွေကိုမြင်မေ့ရမလားမမေ့ရမလားမေ့ရပါဘူးဘောပေါ့နော်ဆိုတော့အဲ့ဒီကဏ္ဍတွေလားဒီပေါင်း50အကုသိုလ်နဲ့တော့လာတရားမယ်လာပြီဆိုရင်စိတ်ထဲမှာတစ်ချက်ချက်မှတ်လိုက်တာဘာလာလို့ဒီလူလာ
ါလည်းပဲရဟန္တာမထေရမြတ်ကြီးကသိတယ်နော်အဲ့ဒီဇာတ်ကားကိုတွေ့ဖယ်ပြီးတော့ပြောတယ်ဓမ္မကြီးတတ္တရေလားတဲ့ဘာလို့မေးလိုက်လဲဓမ္မကြီးရှင်တွေဘယ်လိုရှိတယ်တတ္တရေလားဆိုတော့ရှင်ဘုရားကြီးတဲ့အစားလည်းမဝင်တော့ဘူးတဲ့အမြဲတမ်းပဲကြီးမြုပ်ပြီးတော့ရှင်းရတယ်မှာလှိပ်ပြီးတော့နေတယ်ဇာတ်တော်ပြောနိုင်ရဲ့လားမေးတော့တစ်လုံးစားနှလုံးသားတော့ပြောမှသိတယ်ဒါဆိုရင်အိမ်ပေါ်ကြွားမယ်ဟောတခါမှလည်းမမြင်ဘူးစွန့်လည်းတကောင်းမှမလို့ဘူးတင်းလည်းတစုံမှမလို့ဘူးကြောင်းလည်းတကြောင်းမှမဆောက်ပြီးဘူးသူကြီးသူကိုကြီးသူမှမရှိဘူးအမျိုးလည်းမတော်ဘူးတစ်လုံးစားနှလုံးသားဇာတ်တော်ပြောနိုင်ရဲ့ဆိုရင်ငါတို့တော့မေးကြွားမယ်အိမ်ပေါ်ကြွားမယ်ဆိုပြီးတော့ဓမ္မကြီးကတော့ဗန်းစောစောကလက်ထည့်ကြီးအင်ပေါ်ရောက်လာတယ်။ဒကာကြီးတက်တာရဲ့ကဘုနာလာမေးတဲ့ပုံစံပေါ့။ညံညံပြောကြတယ်။တမဗျာ။ဒါဆိုရင်ဒါကြီးလက်အုပ်လေးချိလိုက်ပါလားတဲ့။ဘာလေးချိခိုင်းလဲ။လက်အုပ်ချိတာဒါကြီးကညာတန်မှန်လို့မတွေ့နဲ့တော့။ဖျားမြေလို့တန်တာမြေလို့တရားနာရင်းနဲ့လက်အုပ်ချိတာကိုတန်မှန်လို့မတွေ့နဲ့။အင်မတန်အရေးကြီးတယ်။တက်တံလို့ရှိတယ်ဘယ်ချင်ရောက်ဒါကြီးလက်အုပ်လေးချင်လိုက်ဆိုတော့လှုပ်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 ချင်တော့ချင်တယ်လက်အုပ်လေးချင်မြေဘူးမှာပါအဲ့ဒါကြီးပဲညာဦးစင်းကပုံပြီးတော့မြေဘူးပါလိမ့်မယ်နော်တရားတွေမှာဘုံဘုံလေးနာမကျန့်ဖြစ်လို့နောက်ဆုံးချင်ရမယ်လက်အုပ်တော့ချင်နိုင်ပါတော့လားမချင်နိုင်တော့ဘူးကောလုံးပါနော်ကောလုံးဆုံးချင်ပါလားကိုကျမ်းမကြီးကောင်းလက်ပေါင်းလေးတွေတော့ဒီလက်အုပ်ချင်ဖို့မေးခဲ့တဲ့ဒီလက်နာမကျန့်ဖြစ်တော့တာမရှိဘူးတော်ရှိကောင်းအကြီးနော်လက်ဝဲချိလိုက်ပါဆိုတော့အဲ့ဒါစောစောကလည်းဒီမိုင်မြာတီလိုက်တဲ့တရဏဂုံသုံးပါဗုဒ္ဓတရဏံကိစ္စာမိဓမ္မတရဏံကိစ္စာမိတဏ္ဍာတရဏံကိစ္စာမိယာဝစီဝံဗုဒ္ဓတရဏံကိစ္စာမိယာဝစီဝံဓမ္မတရဏံကိစ္စာမိယာဝစီဝံတဏ္ဍာတရဏံကိစ္စာမိအနတ်ဆုံးဒီကံအနတ်ရှင်တဲ့မြာကာလပတ်လုံးဘုရားတရားတန်ခါယရဏသုံးပါကိုယ်ပွဲစီတပါယယန္တဘုရားမြတ်ကြီးကတိုင်ပေးလိုက်တာတရဏဂုံသုံးပါးလေးဆိုပြီးတရဏနောက်ဆုံးတန်ခါတရဏကိစ္စာမိဆိုတာနဲ့တဏှာတဲ့တဏှာကြီးပါထွက်သွားအသက်ထွက်သွားပြန်ပါထွက်သွားလေယန္တဘုရားမြတ်ကြီးကဘာမှတင်လာထပ်ပြီးမလို့ဘာမှတင်လာထပ်ပြီးမလို့ဘာမှတင်လာထပ်ပြီးမလို့ကြီးလိုက်တော့ပါထွက်သွားပြီအသက်ထွက်သွားပြီအဲ့ဒီမှာလက်ပြီးချောက်ချက်နောက်ဆုံးအောက်ဆုံးအထက်ဖြစ်တဲ့စတုမာရဲ့လက်ပြီးမှာနတ်သားတော်ဖြစ်တယ်။ဘာလို့ဖြစ်လဲ။ဘဝနဲ့နတ်သားဖြစ်လို့အဲ့ဒီစတုမာရဲ့လက်ပြီးမှာနတ်သားတော်ဖြစ်တဲ့ဓမ္မိနဒေါမာရိကတဏ္ဍာတေတရာကြီးကနတ်သားလည်းဖြစ်ကဖြစ်နေဖြစ်ကနတ်တို့ကြီးသည်ဒိဗ္ဗစက္ကုဉ္ဏပုပ္ပေဒီဝါဒဒုတိယဉ္ဏဆိုတဲ့ဉ္ဏ၄ရှိတယ်။အတိတ်ဘဝကိုပြန်ပြီးတော့ကြည့်တယ်။ငါဘာကြောင့်နတ်သားဖြစ်တာလဲ။ဒီအတိတ်ဘဝပြင်ကြီးတော့ငါတတ်တာတွေပဲနှစ်ပေါင်းဘလောက်သူတတ်တယ်လားနှစ်ပေါင်း50သူတတ်တယ်လားဆိုတော့ဘာဖြစ်လို့ဒီလောက်အဖို့ကိုညာနေတယ်ကလက်ကြီးမှာဖြစ်စရာအကြောင်းမရှိဘူးဒါဆိုရင်ငါဒီလက်ကြီးမှာဘာဖြစ်လို့လက်သားသာဖြစ်တာလဲတရဏဂုံသုံးပါးရဲ့ဂျေစုအဲ့ဒီတရဏဂုံသုံးပါးကိုငါဘလို့ဘာဖြစ်လို့စောင့်နေလိုက်တာလဲကိုလိုကြီးကြောက်လာလားကြောက်လာဉာဏ်အရှင်ဘုရားကိုယ်တော်ကြီးထွက်လာတော့ဘုံကျေးဇူးတင်လိုက်တာအဲ့ဒါနဲ့ဆက်ပြီးတော့ဉာဏ်နဲ့ကြည့်လိုက်တယ်တရဏဂုံသုံးပါးမဟုတ်ပါနဲ့ငါးပါးသီလကထပ်ပြီးတော့ငါစောင့်တည်နိုင်လို့ရှိရင်အဲ့ဒီသင်္ကန်းလေးအခြေခံမှာတောင်းဝရင်းကလက်ပြီးမှာတတ်တာဖြစ်မှာစတုမာနဲ့ထက်တန်လုံးနဲ့တောင်းဝရင်းကလက်ပြီးမှာမဖြစ်ပါလေတတ်တာဖြစ်မှာအဲ့ဒါနဲ့လူကြီးစင်းတော့သူကဉာဏ်နဲ့ဘုရားမြတ်ကြီးရှိသွားတဲ့ရှင်ဘုရားတပည့်တော်ကတန်ပြီးလာတော့ပါလေကတဏ္ဍာတဲ့ခါကြီးပါသူမာတဲ့လက်ပြီမှာပါဖြစ်နေတာနတ်သားဖြစ်နေတဲ့ရှင်မယားကတွေ့တော့တရဏဂုံသုံးပါးပဲတိလိုက်တာလို့တဲ့ကာမတိလာတော့ဘယ်လိုမပေးလဲ။ဟော။ဒါကူညီတဲ့ဘုန်းကြီးရံသွားဆရာနေတယ်ရှင်မယားကတရဏဂုံသုံးပါးပဲပြလိုက်လို့တပည့်တော်သုမာတဲ့မှာဖြစ်ရတာတဲ့။တကယ်လို့တရဏဂုံသုံးပါးကိုကာမတိလာတော့ပေးရင်ဓမ္မတော်ဖြစ်မှာတာဝရိနာမှာဖြစ်မှာတဲ့ရှင်မယားကတော့ကာမတိလာမပေးတယ်လေ။ဟောတကားရဲ့တဲ့။မင်းဟာအသက်တော်တော်ကြီးမဆုံးနိုင်တော့ဘူးလေ။တရဏဂုံသုံးပါးတော့မင်းတုံ့ကြည့်တုံ့ကြည့်ပြန်အတ္တမှာကျွတ်တက်ဆိုခဲ့တာ
ာအဲ့ဒါပြောရင်နော်အတ္တမရတ္တပ္ပမဆူနိုင်တဲ့အခြေအနေမှာဆူသွားတဲ့တရားဝန်ကောင်းရဲ့အကျိုးကျေးဇူးတော့များတယ်ဒီကနေ့တို့ဆူနေတာဟာအာရင်နဲ့အပြည့်နဲ့ဆူနေတာဟုတ်လားမဟုတ်လားနမောလောဘုဒ္ဓေယ။ အာသနာ
50 အလုံးပြောနေမအောင်လားလေ50နေမအောင်50ဒုတက်ခဲ့ဒါကြောင့်လူသက်တော့လည်းမလိုက်ကြရဆင်းလာကြည့်လူသက်သမားရဲ့နေမအောင်50လုံးလုံးဒုတက်ခဲ့အခုတော့ဘာလို့ကြည့်ကြလဲလူသက်သမားကြီးတင်းတော့ပဲရောက်ပါလားဓာတ်ပြီးတော့ပါလဲဘာမှမလိုက်ဆိုရင်ကောင်းလေရှိဖို့အရေးကြီးတာမကြည့်ဘူးလားရှာပါညများရှာပါနာနာရှာပါတွေ့အောင်ရှာပါလို့တိုင်တော့ပြီးတဲ့ပုဂ္ဂိုလ်ကိုမိတ်ဆွေပြွဲပါတဲ့
ခြားတစ်ခြားကြောက်တံပရပြန်ကျန်တာတွေလည်းမဟုတ်ဘူးအိမ်လည်းမဟုတ်ဘူးယာတိုက်တာလည်းမြေဥဒိစီစီမတ်ဘူးပါမဟုတ်ဘူးဘာမပေးနိုင်လေပဲစိုးစားကကြည့်လိုက်လေကိုယ်တော်ဝိပဿနာဘာဝနာကိုယ်တော်လုံးဝကျတော့လက်တော်မတို့တဲ့ပုံပုံလေးကို
ောက်တစ်ခုကခီနေနနာတိမြင်ကြတိတဲ့ကိုရှိတော့ကပေါင်းပြီးတော့ကို့ဘာပစ္စည်းမှမရှိတော့တဲ့အခါခွဲခွာသွားတဲ့ပုံစံတွေနဲ့ပြစ်စီမလုပ်ပါနဲ့တချို့ကตาပေါင်းဘာလဲตาပေါင်းအဲ့ဒါကြီးကြီးတယ်အဲ့ဒါမှအဲ့ဒါကိုအစင်းကဒီထဲမှာအဓိကထားပြောချင်တာပြောကြည့်ตาပေါင်းပါမေဟုပေါင်းနဲ့ပြည့်ညာစားတယ်မရှိတဲ့အခါခွဲပေါက်သွားတယ်ဟုတ်လားသူ့ကိုယ်ကိုပေးနိုင်တဲ့အချိန်တုန်းကတော့ကိုကသူ့ကိုယ်ကိုလူပေါင်းတယ်ကိုလည်းသူ့ကိုယ်မပေးနိုင်တော့ဘူးကိုရဲ့မပေါင်းတဲ့တည်းကိုရဲ့လူ့ရုပ်ပါတည်းကိုရဲ့အတွင်းတည်းတည်းအကုန်လုံးသူကလက်ကျော်ခဲ့တယ်အဲ့လိုပုံစံတွေပြည့်နေရောက်တဲ့မှာရဲ့လေးပါတယ်ရှိတာရှိတာဝေဝေးရှောက်ပါတဲ့ကချားကပြောသွားတာကဘုရားကပြောပြတာဘုရားဘောပေါက်တယ်နော်အဲ့တော့တာပေါင်းညာစာပုဂ္ဂိုလ်တွေနဲ့မပေါင်းပါနဲ့ရှိတော့မှတော့လာပြီးတော့ပေါင်းနေနေပြီးတော့မရှိတဲ့အခါကျမှပုဂ္ဂိုလ်စွန့်သွားတဲ့ထားသွားတဲ့ပုဂ္ဂိုလ်တွေလက်လွဲပါနဲ့ယေဇောဗျာပြောတာကမရှိတဲ့အတူတူရှိတဲ့အတူတူနည်းနည်းပဲပေါင်းပါတယ်ဘာပေါ့လဲနော်မိတ်ဆွေအစ်စ်မိတ်ဆွေအကောင်ဆိုတာမရှိတော့မှလည်းအတူတူရှိပဲလေအတူတူရှိနေတော့မှလည်းအတူတူပဲမရှိတော့အခါလဲအတူတူပါပဲတဘောပါပြီလားဒါဆိုရင်ဦးဇင်းတို့လည်းဒီမှာမြေဆွေခွဲရမယ်လူပဏ္ဏရမယ်ခေါင်းရအောင်မှမိပါစေမှမိရဲ့အတိုင်းဘဝမှာကျင့်ကြံနိုင်ပါစေမှမိတလို့ကျင့်နိုင်ရင်ကျင့်နိုင်တော့အကျိုးရမှာလားမရမှာလားဘဝပေါ့ပြီနော်ဒါကြောင့်လို့လောကမှာဘဝမှာမိဆွေခဏရောက်ရှိရမယ်တရားလောကီမိဆွေရဲ့လောကုတ္တရာမိဆွေဘာမိဆွေဘာမိဆွေလောကီမိဆွေရဲ့စီဝါယေကစီဝါယေမေဆွေရှင်ရှိဖို့လိုတယ်။ဘာသာရေးကဘာသာရေးမေဆွေရှင်ရှိရမှာမရှိရဘူး။ရှိရတယ်။အဲကြောင့်မေဆွေဘုရားရဲ့သာသနာမှာဒီအကျိုးတရားတွေများကြီးရှိတယ်ဆိုတာတရားတွေများတာရှိပါလေ။ဦးဇင်းတို့လည်းပဲတဏ္ဍာလကျိုးစားပြီးတော့ဒီမျိုးစုံနဲ့ဟောပေးနေပါလေနော်။ဒါနဲ့ပဲဦးဇင်းတို့ကကျေးဇူးဆက်ပဲရှိတာမဟုတ်လား။တခြားနည်းနဲ့ကျေးဇူးဆက်လို့ရရတာမရပါဘူး။ဒါကြောင့်မလို့ပေးနေတာကတော့မြေနဲ့ပေးနေပါလေ။ဥပုပ်ကလည်းပေးတယ်၊တရားပေါ်လည်းပေးတယ်။သို့တော်လည်းပဲရှိူတဲ့ပုဂ္ဂိုလ်သားလေးရှားပါလိမ့်မယ်။မယူရင်ရမှာမလား။ဘလောက်ပဲပေးပေးမယူရင်ပြောမယူရင်ရှိမှာပါဖြစ်မယ်။ယေဇောဗျာ40ငါးနှစ်ကြာကြာပြီးသွားတာမဖြစ်ပါဘူးလား။ပြီးသွားပါလေ။ရှိူတဲ့ပုဂ္ဂိုလ်လေးရမှာပဲမယူတတ်တဲ့ဒီဝတ္တလို့အစာတတ်တဲ့လို့စိတ်သမာနာတို့လို့မယူတတ်လို့ရသွားရလားအရှင်အနန္ဒာလို့အရှင်သာရိပုတ္တရာလို့အရှင်မောဂလန်လို့အရှင်မသတ္တပါလို့ယူသွားလားမယူပါဘူးလားယူသွားတော့ဘာဖြစ်သွားလဲရှားသွားတယ်လူတွေမှလည်းပဲဟုတ်လားအနာတပိတ္တိတို့ဝိဒါနာကြောင့်မှလို့စသဖြင့်ဒီပုဂ္ဂိုလ်တွေယူသွားတော့ကြံ့တော့လားမယူတဲ့ပုဂ္ဂိုလ်တွေရရင်လားမရပါဘူးတော့ပါပြီနော်ပြေရမှာကဥဇင်းဟောတယ်။သောဘဗုဒ္ဓတဲ့ရောက်ကိုလည်းကြည့်လိုက်။သောဘဗုဒ္ဓအတော်ကြီးနဲ့သောဘဗုဒ္ဓအမည်ရှိတဲ့လူတယောက်ကိုကြည့်လိုက်။တယောက်ကရှင်သွားတော့မဖြစ်ပါဘူး။ရှားပါဘူး။တယောက်ကမယူတော့မရပါဘူး။ဒါကြောင့်လို့ပေးတဲ့သူရှိတော့ဖြစ်ကြပါရှင်ကြပါ။မိတ်ဆွေကောင်းတွေရှားနိုင်ပါစေ။မိတ်ဆွေကောင်းတွေကိုရှားမင်းပြီးတော့စည်းကပ်နိုင်ပါစေ။ကိုယ့်အပေါ်မှာကောင်းတဲ့ပုံစံတွေကိုအတိအကျရှားပေးပြီးတော့စားအောင်